ချစ်တော်ဓမ္မမိတ်ဆွေများအားလုံးမင်္ဂလာပေါင်းနဲ့ပြေဝဆုံနေကြပါစေ။အားလုံး Happy New Year ဒုတိယနေ့မြောက်နေ့သစ်လေးဖြစ်ပါစေလို့နေ့သစ်လေးဖြစ်ပါစေလို့နှုတ်ဆက်ကြချင်ပါတယ်။ဘုရားပို့ဆောင်ခဲ့တာနေ့သစ်ရဲ့ပထမနေ့ရဲ့ပြီးသွားပြီ။ဒီနေ့ဒုတိယနေ့မြောက်မှာလည်းကျွန်တော်တို့အားလုံးစိတ်ရောကိုယ်ပါဝမ်းမြောက်စွာနဲ့ဘုရားကုံတော်ကိုချီးမွမ်းကြရအောင်။ဒီနေ့မှာတို့ရှင်ပြောင်းလဲခြင်းမရှိသောဘုရားဤအကွယ်ကားဆိုတဲ့သတင်းစကားကိုပေးသွားမှာဖြစ်ပါတယ်။ပြောင်းလဲခြင်းမရှိတဲ့ဘုရားရဲ့အကွယ်ကားဆိုတဲ့သတင်းစကားကိုပေးသွားမှာဖြစ်ပါတယ်။ချစ်တော်မိတ်ဆွေတို့ကျွန်တော်တို့ဘုရားသခင်ရဲ့ကွယ်ကာခဲ့တဲ့စောင့်ရှောက်ခဲ့တဲ့ကျေးဇူးတော်မင်္ဂလာဘလောက်ကြီးမားသလဲဘုရားသခင်ကျွန်တော်တို့နဲ့အတူရှိပြီးတော့ကျွန်တော်တို့ကိုအမြဲတမ်းဆောင်မပို့ဆောင်ခဲ့တဲ့ကောင်းကြီးမင်္ဂလာတွေကဘလောက်ထိမြင့်မြတ်သလဲ2020ခုနှစ်မှာကျွန်တော်တို့အားလုံးဒုက္ခဒုက္ခတွေနဲ့ယောဂဘုရားဆိုးကျိုးတွေနဲ့ကျွန်တော်တို့ရင်ဆိုင်ခဲ့ရတယ်ယောဂဘုရားတွေမှာကျွန်တော်တို့တိုက်နှံပြီးတော့ဆိုးရုံကြောင်းလန့်မှုတွေနဲ့ကျွန်တော်တို့ကတော့ရှင်နေဟောင်းဖြစ်တဲ့2020ခုနှစ်တစ်နှစ်လုံးမှာဆိုရှင်ရင်ဆိုင်တိုက်လိုက်နေကြခဲ့ရတယ်လူဦးရေ82တန်းကျော်လောက်ကတော့ရှင်ယောဂဗျာစူချိုးကိုခန်းစားခဲ့ရတယ်။လူဦးရေတန်းနဲ့ချီပြီးတော့ဆိုရှင်သေချင်းတရားထဲမှာရင်ဆိုင်ခဲ့ရတယ်။လူဦးရေတန်းနဲ့ချီပြီးတော့လူသားတွေကတော့ရှင်တော့ဒုက္ခတွေမြောင်များစွာရင်ဆိုင်နေရတယ်။အစာရေသားတွေခေါင်းပါနေကြတယ်။ငါမို့ခေါင်းပါနေကြတယ်။စီးပွားရေးတွေပြက်နေကြပြီ။ချစ်တော်မိတ်ဆွေတို့2020ခုနှစ်နှစ်ဟောင်းကြီးရဲ့ဇင်းမြစ်ဖြစ်တဲ့ဒီ COVID-19 ကလည်းယခု2021ခုနှစ်မှာလည်းအတော်မတတ်နိုင်သေးပါဘူး။နောက်ပြီးတော့ဗီဒပြောင်းလာတဲ့ဗိုင်းရပ်စ်ပိုးကဆိုရှင်လေတမူထူးခြားပြီးတော့ယနေ့လူသားတွေမှာပြန်ပြီးတော့ကူးစက်နေကြတယ်။လူသားတွေအားလုံးပြန်ကြောက်နေရပြီ။ချစ်တော်မိတ်ဆွေတို့ဒီဆိုးချိုးကြီးကဆိုရှင်ကျွန်တော်တို့2021ခုနှစ်ထဲမှာလည်းပြန်ပြီးတော့ရောက်ရှိနေသေးပဲ။နော်ဒီခုချိန်မှာဆိုရှင်ဗြိတိန်နိုင်ငံအင်္ဂလန်နိုင်ငံမှာဆိုလို့ရှင်လေတရက်မှာဆိုရှင်လူပေါင်းကဆိုရှင်5,000ထက်မှာကူးစက်ခြင်းရောဂါကိုခံစားနေရတယ်။ချစ်တော်မိတ်ဆွေတို့နှစ်သက်မှာအားလုံးကစိတ်ရောကိုယ်ပါဝမ်းမြောက်ပြီးတော့ရှင်လန်းစွာနဲ့ကြိုးဆိုနေရမယ်စာယနေ့နှစ်သက်မှာလဲစိုးရိမ်ထိတ်လန့်မှုတွေနဲ့ရင်ဆိုင်တိုက်လန့်နေရတဲ့အခြေအနေမျိုးနဲ့လူတွေကဆိုရှင်ကြိုးဆိုနေရတယ်နှစ်သက်ကိုကြော်ဖြတ်နေရတယ်ချစ်တော်မိတ်ဆွေတို့တို့ပဲမဲ့တင်တဲ့အတူဘုရားရှိနေတယ်တင်နာမှာဘုရားသခင်ကခွဲကာစောင့်ရှောက်နေတယ်နော်ရှာရက်မေရှက်ဘေနေဂေါတို့ကိုမီးပုံတဲမှာဆိုရှင်စောင့်ရှောက်ခဲ့တဲ့ဘုရားသခင်ကယနေ့တင်တဲ့တင်သားမှလည်းရှိနေတယ်။တင်ပွားမှာဘာတွေပူလောင်နေသလဲ။တင်ပွားမှာဆိုရှင်လောကရဲ့အလဲမှာတင်အသက်ရှင်နေရတဲ့ခါမှာဆိုရှင်စိုးရင်ကြောက်လန့်မှုတွေနဲ့လောကရဲ့အပူဓာန်တွေကြားထဲမှာဆိုရှင်တင်မယုံထွက်နိုင်ဘူး။သို့ပေမဲ့တင်သားမှရှိတဲ့ဘုရားသခင်ကတင်ကိုထုတ်ဆောင်နေခဲ့တဲ့ခါမှာ2020ခုနှစ်တစ်နှစ်သာလုံးတင်ယုံကန်ခဲ့ပြီးသွားပြီ။သို့ပေမဲ့ယခု2021ခုနှစ်မှာပဲလည်းတင်သားမှာဆိုရှင်ဘုရားသခင်တင်နဲ့အတူရှိနေပါတယ်။မစိုးရင်ပါနဲ့မကြောက်လန့်ပါနဲ့ဘုရားသခင်ကတင့်ကိုဂရုပေးထားပါတယ်။စိုးရင်ချင်းကြောက်လန့်ချင်းမရှိနဲ့။သင်နဲ့အတူငါရှိတယ်ဆိုတာကိုဘယ်တော့မှမမေ့ဖို့ရန်အတွက်ဘုရားသခင်ကဆိုရှင်ကျွန်တော်ညီမတို့ကိုဂရုကုတ်ကုတ်ပေးထားပါတယ်။အဲဒီတော့ကျွန်တော်ညီမအားလုံးကဆိုရှင်စိုးရင်ကြောက်လန့်ချင်းရှိနေပေမဲ့အပူလုံးကြီးတွေရှိနေပေမဲ့ကျွန်တော်တို့နားမှာရှိတဲ့ဘုရားသခင်ယေရှုခရစ်တော်ကဂျာရမေရှက်ဘေနေဂေါတို့ကိုကောင်းမွန်စွာနဲ့မီးပုံရဲ့အပူဒဏ်ကနေမှကယ်ထုတ်နိုင်ခဲ့တယ်လို့ပဲယနေ့ကျွန်တော်တို့လောကရဲ့အပူချားထဲမှာချစ်တော်မိတ်ဆွေကိုဘုရားသခင်ကယ်မသနာနေပါတယ်ချစ်တော်မိတ်ဆွေကိုဘုရားသခင်ကမကယ်တင်နိုင်တာမဟုတ်ပါဘူးကယ်တင်နိုင်တော်မူတဲ့ဘုရားသခင်ကသင်နာမှာရှိတယ်သင်နာမှာရှိတဲ့ဘုရားနဲ့တူချင်းအမြဲတမ်းရှောက်လန်းပါသင်နာမှာရှိတဲ့ဘုရားသခင်ကိုသင်ရလို့ရှိရင်စက္ကအံ့နာပါဘုရားသခင်ဆိုရှင်ပြောင်းလဲခြင်းမရှိတော့ဘုရားသခင်ရဲ့အကွယ်ကားဟာသင်ပေါ်မှာအမြဲတမ်းပဲကြားရောက်နေပါတယ်ဘုရားသခင်ရဲ့ကွယ်ကားရာဌာနတော်အောက်မှာသင်ရဲ့အသက်တာကိုခေါလုံကွင်းရနေတဲ့ခါမှာသင်ပါဆိုရင်ကြာရှိတယ်မိတ်ဆွေတို့ယနေ့ကျွန်တော်တို့ရဲ့အသက်တာမှာဆိုရှင်ဆိုရင်ကြောက်ကြမှုတွေမရှိဘဲနဲ့ဖြတ်ကျော်နိုင်ဖို့ရန်အတွက်ကွယ်ကာခြင်းကိုပေးနေတော့ဘုရားသခင်ကိုကျွန်တော်တို့မျက်မှောက်ပြုပြီးတော့အသက်ရှင်ကြပါစို့လားဘုရားသခင်ကသင်တို့နဲ့အတူရှိတဲ့ဘုရားဖြစ်တယ်သင်တို့ကိုအမြဲတမ်းပဲကြည့်ရှုစောင့်ရှောက်နေတဲ့ဘုရားဖြစ်တယ်အဲဒီကြောင့်သင်ရဲ့အကွယ်ကာဖြစ်တော့ဘုရားသခင်ကိုသင်သည်အမြဲတမ်းပဲခေါလုံမယ်ကိုးစားမယ်ဆိုရင်သင်ဘဝအသက်တာမှာဆိုရှင်လောကရဲ့ငရဲမီးအပူလုံးကြီးကသင်ကိုဘယ်တော့မှလောင်ကျွမ်းနိုင်မှာမဟုတ်ဘူး။သင်ကိုဘယ်တော့မှလည်းဆုံရှုံသွားအောင်လုပ်နိုင်မှာမဟုတ်ဘူး။အဲဒီတော့သင်ဘဝတက်တာမှဆိုရှင်ပို့ပြီးတော့ကောင်းတဲ့ကောင်းအောင်ပို့ပြီးတော့ထဲဝလာအောင်သင်ဘဝတက်တာကိုလမ်းပြပေးနေတဲ့ဘုရားရှင်ကိုသင်အာကိုဖို့ရန်အတွက်တိုက်တွန်းခြင်းနဲ့ဒါကြောင့်ယေရမိနာဂတိကျမ်းခန်း29ငယ်17မှာတဖန်မိန်တော်မူသည်ကငါသည်သင်တို့ကိုအချိုးနှဲစေခြင်းကကြံစီသောကြံစီမဟုတ်ပဲသင်တို့သည်မျော်လင့်သောအချိုးကိုရမည်အကြောင်းငြိမ်ဝှက်စေခြင်းကသာသင်တို့အဖို့ကြံစီသောကြံတို့ကိုငါသည်ဒီကနေ့ချစ်တော်မိတ်ဆွေတို့ဖခင်သခင်ကားတို့ရှင်သင်တို့ကို
အကျိုးနည်းဖို့ရန်အတွက်ဘုရားသခင်မှာအကြံစီမရှိဘူးဘုရားသခင်ရဲ့အကြံစီကသင်တို့ကိုဘာဖြစ်ဖို့လဲဆိုတော့သင်တို့ဒီမျောလင့်တော်ခြင်းကိုရားဖို့ရန်အတွက်ငြိမ်ဝတ်စေခြင်းကသာဘုရားသခင်ကသင်တို့ပေါ်မှာကြံပေးတဲ့အကြံစီဖြစ်တယ်ဒါကြောင့်ဘုရားနဲ့လက်တွဲတူသွားလို့ကတော့ရှင်ငြိမ်ကိုချင်းခံစားရမယ်ဘုရားသခင်ရဲ့အကြံစီတော်ကကျွန်တော်တို့ရဲ့မျောလင့်ထားသောအကျိုးကိုရမရတဲ့ယနေ့မိတ်ဆွေဘာမျောလင့်ထားတယ်လဲနေ့တည်းမှာမိတ်ဆွေရဲ့အသက်တာမှာဆိုရှင်မျောလင့်ချက်တွေဘာတွေရှိတယ်လဲမိတ်ဆွေရဲ့မျောလင့်ထားတဲ့အရာတွေအားလုံးကိုပံ့ပိုးပေးနေတဲ့သူကဖယားရှင်ဖြစ်တယ်ဖယားရှင်ဖြစ်တဲ့အတွက်ဘုရားသခင်ကကျွန်တော်တို့ရဲ့အတွက်ပေးနေတဲ့ကောင်းချီးတွေကအကျိုးနည်းဖို့မဟုတ်ဘူးပို့ပြီးတော့အကျိုးတွေဖြစ်ထွန်းလာဖို့ရန်အတွက်ဖယားမှာဆိုရှင်အကျံစီများရှိတယ်တင်းရဲ့အကျံစီတင်းရဲ့ဘဝသက်တာမှာရှင်ရဲ့သက်တာအားလုံးကဖုရားရဲ့အကြံစီတော်နဲ့ရှောင်လန်းဖို့ရတဲ့ဖုရားတဲ့ထံမှာစက္ကန့်အနပါဖုရားရဲ့အကြံစီတော်နဲ့သွားမယ်ဆိုရင်အရာခတ်တန်းကိုပံ့ပိုးပေးနိုင်တဲ့အရာခတ်တန်းကိုစွမ်းဆောင်ပေးနိုင်တဲ့အရာရအားလုံးကိုပါလို့ရှိရင်ရှိနေတဲ့ဖုရားကဆိုရှင်တင်းကိုအရာရာတိုင်းအတွက်လှုပ်ဆောင်ပေးသွားမှာဖြစ်တယ်အဲဒါကြောင့်တင်းကဖုရားတဲ့ထက်ကိုပဲစက္ကန့်အနပါတင်းအကြံအားဖြင့်ရှေ့ဆက်ဖို့မဟုတ်ဘဲနဲ့ဖုရားသခင်ရဲ့အကြံစီတော်အားဖြင့်တင်းဘဝတတကိုရှေ့ကိုရှောင်လန်းဖို့ရတဲ့မိတ်ဆွေကိုတိုက်တွန်းပါရစေဒါကြောင့်ဒေသနာကျမ်းခန်းကြီး၃ငယ်၁မှာလို့ရှိရင်ခတ်သိမ်းတော်အမှုရာတို့သည်မိမိတို့အချိန်ရှိ၏မိုးကောင်းကင်အောက်၌ကြံစီသမျှတော်အသီးသီးတို့သည်ပြုရသောအချိန်ရှိ၏ဒါကြောင့်ခတ်သိမ်းတော်အရာတွေကဆိုရှင်သူ့အချိန်ခါနဲ့သူရှိတယ်လို့ပဲယနေ့ကျွန်တော်တို့ကဆိုရှင်မိုးကောင်းကင်အောက်မှာကျင်လည်နေရတဲ့ကျွန်တော်တို့ရဲ့ဘဝတက်တာမှာဆိုရှင်ကျွန်တော်တို့ရဲ့ပြုရသောအချိန်ရှိတယ်ဒါကြောင့်ကျွန်တော်တို့ရဲ့အချိန်ကာလမှာဆိုရှင်ဖျားကိုကျွန်တော်တို့အာကိုဖို့ရှိဖြစ်တယ်ကျွန်တော်တို့ရဲ့အချိန်ကာလအားလုံးကိုဖျားတဲ့ထက်ကိုစက္ကန့်အနပါကျွန်တော်တို့ရဲ့အချိန်တွေကိုအားလုံးကိုဖျားသခင်ကထိန်းချုပ်ထားတာဖြစ်တယ်။ဒါကြောင့်အချိန်ကာလအားလုံးရှေ့လျားဖို့အချိန်ကာလအားလုံးတိုးတောင်းဖို့ဆိုတာဖျားသခင်ပဲတတ်နိုင်တယ်။ဒါကြောင့်ဖျားသခင်ကကျွန်တော်တို့ရဲ့တက်တာကိုရှေ့စေဤတိုးစေဤဆိုတာဖျားလက်ထက်မှာပဲရှိတယ်။ဒါကြောင့်ဖျားလက်ထက်မှာကျွန်တော်စက္ကန့်အနပါအချိန်ရှိကဖျားနဲ့တူကျွန်တော်မွေ့လျော်ပါ။ဖျားနဲ့တူကျွန်တော်အားလုံးကနင်းညမပြတ်ဖျားနဲ့တူမွေ့လျော်မယ်ဆိုရင်သင်ဟာတို့ချင်းဘယ်တော့မှဆိုရှယ်နေနဲ့မှာရှိမှာမဟုတ်အကြံထားမြောက်ပြီးတော့အောင်မြင်မယ်ဆိုတာကိုတမန်ကျမ်းစာကလည်းအတိအလင်းဖော်ပြထားပါတယ်။ဒါကြောင့်ဟေပြဲ၃ငယ်၈ငယ်၈မှာတို့ရှင်ဟေပြဲဩဝါဒစာခန်းကြီး၃ငယ်အခန်း၃ငယ်၈မှာတို့ရှင်ယေရှုခရစ်သည်မနေ့ယနေ့နောင်ကာလအစဉ်အမြဲမပြောင်းလဲနေတော်မူ၏။ယနေ့ကျွန်တော်တို့ကိုးကွယ်တဲ့ဘုရားသခင်ကျွန်တော်တို့နဲ့အတူရှိနေတဲ့ဘုရားသခင်ဟာတို့ရှင်ယနေ့မနေ့နောင်ကာလမှာပြောင်းလဲခြင်းမရှိတဲ့ဘုရားဖြစ်တယ်။ထာဝရတည်မြဲနေတဲ့ဘုရားဖြစ်တယ်။ဖျားသခင်ကတော့ရှင်ပြောင်းလဲခြင်းမရှိဘူးဆိုရင်မိတ်ဆွေရဲ့တက်တာမှာလဲဖျားနဲ့တူတည်နေတဲ့ခါမှာကျွန်တော်တို့ကဘလောက်ဝမ်းမြောက်ဖို့ကောင်းတယ်ပြောင်းလဲခြင်းမရှိတဲ့ဖျားသခင်ကတင်းကိုစောက်ရှောက်နေတယ်အမြဲတမ်းတင်းနဲ့တူရှိနေတယ်အဲ့ဒီအတွက်ကြောင့်တင်းကတော့ရှင်စိတ်ရောကိုယ်ပါဝမ်းမြောက်ပြီးတော့ဖျားနဲ့တူမွေးတော်ခြင်းအပြင်ယနေ့2021ခုနှစ်အသက်တာတစ်လျှောက်လုံးမှာဖျားနဲ့တူရင်ဆိုင်ရှောက်လန်းခြင်းအပြင်တင်းဘွားတက်တာကဧကံမုတ်ကြအောင်မြင်မှာဖြစ်တယ်ဘုရားရဲ့ကြွက်ကားခြင်းကိုမြောက်များစွာခံစားရမှာဖြစ်တယ်ဒါကြောင့်မာလခိခန်းကြီး၃ငယ်၆မှာတို့ရှင်ငါသည်ထာဝရဘုရားဖြစ်၏ပြောင်းလဲခြင်းမရှိထို့ကြောင့်ထို့ကြောင့်တမျိုးသားတို့သည်သင်တို့သည်ဆုံးရှုံးခြင်းသို့မရောက်ကြတဲ့နော်ထို့ကြောင့်ယာကုပ်အမျိုးသားတို့သည်သင်တို့သည်ယာကုပ်အမျိုးသားတို့သင်တို့သည်ဆုံးရှုံးခြင်းသို့မရောက်ကြ sorry ကျွန်တော်ကွန်ပျူတာမှာဝါသားလို့ဖြစ်တယ်เนาะဒါကြောင့်ငါသည်ထာဝရဘုရားဖြစ်၏ပြောင်းလဲခြင်းမရှိထို့ကြောင့်ယာကုပ်အမျိုးသားတို့သင်တို့သည်ဆုံရှုံခြင်းတို့မရောက်ရကြခြေတော်မိတ်ဆွေတို့ဒါကြောင့်ကျွန်တော်တို့ဘုရားသခင်ကပြောင်းလဲခြင်းမရှိတဲ့ဘုရားဖြစ်တယ်ဘုရားသခင်ကအမြဲတည်ရှိတဲ့ဘုရားဖြစ်တယ်ဒါကြောင့်ငါထာဝရဘုရားဖြစ်တယ်တဲ့ဘုရားသခင်ကသူ့ကိုယ်သူမိတ်ဖွဲ့ထားတာဖြစ်တယ်ဘုရားကထာဝရဘုရားဖြစ်တယ်အစင်မြဲတည်တော်မူသောဘုရားဖြစ်တယ်ဒါကြောင့်ဒီဖျားကိုကျွန်တော်တို့ဂျုံချီခွင့်ရတယ်ဒီဖျားကိုကိုးစားခွင့်ရတဲ့ခါမှာလို့ရှိရင်ဖျားကပြောတယ်ယာကုပ်မျိုးသားတို့တင်းတို့ဒီဆုံရှုံခြင်းတော့မရောက်ရဘူးတဲ့နော်ဘယ်တော့မှကျွန်တော်တို့ကဖျားနဲ့တွားနေတဲ့ကာလတော့လုံးဖျားသခင်ကိုအားကိုးစရိတ်ကာလပါလုံးထာဝရဖျားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့တက်တာလဲဆုံရှုံခြင်းကိုရင်ဆိုင်ရမှာမဟုတ်ဘူးဒါကြောင့်မိတ်ဆွေတို့တက်တာဒီနေ့ပြန်လည်ပြီးတော့ဆန်းစစ်ပါ2021ခုနှစ်ဒုတိယနေ့မြတ်ကိုရောက်ရှိလာပြီဖြစ်ပါတယ်မိတ်ဆွေရဲ့တက်တာမှာဆိုရှင်ဘုရားရဲ့ကရုဏာတော်ကိုခံစားနေရတယ်ဘုရားရဲ့ကျေးဇူးတော်ကရုဏာတော်အသစ်တွေကိုမြောင်များစွာခံစားနေရတယ်ဘုရားရဲ့ကောင်းချီးတွေကိုကြွယ်ဝစွာခံစားနေရတယ်ဘုရားရဲ့ကွယ်ကာရဌာနတော်အောက်မှာမိတ်ဆွေလုံးကျုံစွာနဲ့ယနေ့ထိအသက်ရှင်ခွင့်ရနေတယ်လောကရဲ့ပူပန်မှုတွေလောကရဲ့ငရဲမိအိုင်တွေမှာမိတ်ဆွေကဆိုရှင်ယနေ့ဘုရားရဲ့ကယ်မမှုကြောင့်ယနေ့အသက်ရှင်ခွင့်ရတယ်ဘုရားရဲ့ကယ်မမှုကြောင့်မိတ်ဆွေလုံးကျုံစွာနဲ့ဝမ်းမြောက်ခွင့်ရနေတယ်အဲဒီအတွက်ကြောင့်ကျွန်တော်တို့ဘာပြောလဲ
ထာဝရဘုရားဖြစ်တဲ့ဘုရားသခင်ကိုအမြဲတမ်းကြောင်းနေခြင်းမရှိတဲ့ဘုရားသခင်ကိုအမြဲတမ်းကျွန်တော်စက္ကပ်ပါအနံပါဒါဆိုလို့ရှိရင်ယာကုပ်အမျိုးသားတို့တင်တို့တရားဆုံရှုံခြင်းတို့မရောက်ဘူးကျွန်တော်တို့အားလုံးဘယ်တော့မှဆုံရှုံခြင်းတို့မရောက်ဘူးဘာကြောင့်လဲဘုရားကထာဝရတည်တဲ့ဘုရားဖြစ်တယ်။ယနေ့မနေ့နောင်ကာလပြောင်းလဲခြင်းမရှိတဲ့ဘုရားဖြစ်တယ်။အဲ့တို့ကြောင့်ဘုရားသခင်ကိုကျွန်တော်မျက်မှောက်ပြုပြီးအသက်ရှင်ပါ။ယနေ့မနေ့နောင်ကာလပြောင်းလဲခြင်းမရှိတဲ့ဘုရားထာဝရဘုရားကယနေ့ကျွန်တော်တို့ရဲ့အကွယ်ကာဖြစ်တယ်။ကျွန်တော်တို့ကိုကွယ်ကာတယ်ကျွန်တော်တို့ကိုစောက်ရှောက်နေတယ်။ဒီကွယ်ကာစောက်ရှောက်မှုတွေနဲ့အတူကျွန်တော်တို့အားလုံးကရွှင်လန်းဝါးမြောက်စွာနဲ့ကျွန်တော်တို့ရဲ့အသက်တာမှာတည်ဆောက်ပြီးတော့ဘုရားရဲ့အမှုတော်အတွက်ဘုရားရဲ့နိုင်ငံတော်အတွက်ကျွန်တော်တို့ရဲ့အသက်တာမှာဆိုရှင်စက္ကန့်အနှံကြရအောင်။ခြေတော်မိတ်ဆွေတို့ယနေ့ပြန်လာပါယနေ့ကျွန်တော်တို့အားလုံးဘုရားသခင်ကိုတွားကြရအောင်ဘုရားဒီမှာကျွန်တော်တို့အားလုံးအထူးတကားချီးတက်ကြရအောင်ဘုရားထံမှာဆိုရှင်ကျွန်တော်တို့ကဆိုရှင်တကုတ်တကသွားပြီးတော့ဘုရားဖူးစရာမလိုပါဘူးမိတ်ဆွေနားမှာဘုရားရှင်ရှိတယ်မိတ်ဆွေနားမှာတည်ရှိနေတဲ့သူကဘုရားပဲဖြစ်တယ်ဒါဘုရားကိုအချိန်မရွေးကျွန်တော်တို့ကဖူးလို့ရတယ်မျော်လို့ရတယ်မျော်လင့်လို့ရတယ်ဒါဘုရားကိုမျက်မှောက်ပြုပါဒါကြောင့်ဘုရားဒီကိုမိတ်ဆွေတွားကြရအောင်ဒါနဲ့ဒီနေ့ကျွန်တော်တို့ရဲ့အသက်တာကိုဖိတ်ခေါ်ခြင်းပါတယ်ကျွန်တော်တို့ရဲ့နှလုံးသားတွေကိုဘုရားနဲ့ထဲမှာစက္ကန့်အနှံကြပါဒီနေ့မိတ်ဆွေတို့ယုံကြည်သည်ဖြစ်စေမယုံကြည်သည်ဖြစ်စေဘုရားကိုတကယ်စက္ကန့်အနံ့ကြည့်ပါမိတ်ဆွေနဲ့အတူရှိနေတယ်ဆိုတော့ကိုမိတ်ဆွေကမြန်ဝါထင်ထင်တွေ့လာရပါလိမ့်မယ်တဘောဝတရားကမိတ်ဆွေကိုပြောနေပါပြီဘုရားသခင်ကသင်တို့ကိုချစ်တယ်ဒီလိုကြောင့်ကျွန်တော်တို့ရဲ့အသက်တာမှာဆိုရှင်ဘုရားရဲ့ချစ်ခြင်းမေတ္တာကိုခံစားနေရတဲ့ခါမှာမနေ့ယနေ့နောင်ကာလပြောင်းလဲခြင်းနဲ့မရှိတဲ့ဘုရားကိုတကယ်ယုံကြည်ပါတကယ်ကိုးစားပါတကယ်မင်းမိတို့ရဲ့အသက်တာကိုစက္ကန့်အနံ့ပါထာဝရဘုရားကသင်နဲ့အတူရှိနေတဲ့အတွက်ကြောင့်ထာဝရပြောင်းလဲခြင်းမရှိတဲ့အသက်တာမျိုးနဲ့သင်ကိုဆောင်မပို့ဆောင်ပြီးတော့ဆုံရှုံခြင်းတဲ့ကနေမှသင်ကိုလည်းကယ်မမဲ့သူလည်းဖြစ်တယ်။ဒါကြောင့်သင်ဘဝသက်တာမှာဆုံရှုံနေတဲ့ခါမှာကြာရှုံနေတဲ့ခါမှာအဲ့ဒီဖျားကိုမိတ်ဆွေဆူတောင်းကြည့်ပါ။အဲ့ဒီဖျားနဲ့တူမိတ်ဆွေဆက်ကပ်ကြည့်ပါ။ယနေ့မနေ့နောင်ကာလပြောင်းလဲခြင်းမရှိတဲ့ဖျားသခင်ကမိတ်ဆွေရဲ့လိုအပ်ချက်မိတ်ဆွေရဲ့သက်တာမှာဆိုရှင်ခက်ခဲသည်သမျှအရာအားလုံးကိုကယ်နှုတ်ပြီးတော့မိတ်ဆွေရဲ့ဘဝသက်တာကိုတာယာဖြောင်ပြူစွာလမ်းပြပေးပါလိမ့်မယ်။ဒါကြောင့်ချစ်တော်မိတ်ဆွေများအားလုံးတို့ယနေ့နှစ်သစ်မှာကျွန်တော်အားလုံးဝမ်းမြောက်ပြည့်စုံစွာနဲ့ဘုရားကိုမျက်မှောက်ပြုပြီးတော့ဘုရားရဲ့ကွယ်ကာရာဌာနတော်အောက်မှာအတူတကွကျွန်တော်တို့အားလုံးရွှင်လန်းဝမ်းပျောက်စွာနဲ့အသက်ရှင်ပြီးတော့ဘုရားရဲ့ဂုဏ်တော်ကိုယနေ့ချီးမွမ်းရွတ်ရင်းနဲ့ယနေ့ရဲ့အသက်တာမှာဆိုရှင်ဆက်ကပ်အနံ့ကြပါစို့လို့အားပေးတိုက်တွန်းနဲ့ညီကိုချုပ်ပါတယ်။ချစ်တော်မိတ်ဆွေများအားလုံးပေါ်ဘုရားကောင်းကြီးချပေးပါစေ။တကောင်းငယ်ဘုံ၌တရှိမွန်ထောက်တာရှင်ပါဗျာ။ယနေ့ပါတော့ရှင်ပြောင်းလဲခြင်းမရှိသောကိုရချင်းဖျားရအကွက်ကာယာကိုတာမီတို့ဒီကြားနာခဲ့ရပါတယ်။ဒါကြောင့်ကိုရချင်းဖျားရအကွက်ကာယာဌာနတော်အောက်မှာနေတော်တာမီတို့ဟာအသက်တာမှာဆိုရှင်ရွှင်လန်းဝမ်းမြောက်တဲ့ရှိကြပါတယ်။အဖဗျာယခုဓမ္မမိတ်ဆွေများအားလုံးဝမ်းမြောက်ပျော်ရွှင်စွာဖြင့်တာမီတို့ဒီနှစ်သစ်ကိုရောက်ရှိလာတဲ့ခါမှာစိတ်ရောကိုယ်ပါကိုရှင်ထံပါ၌ယခုချိန်ကာမှာစက္ကန့်အံ့နံပြီးတော့ဒီတရားနေတာနဲ့အတူယခုလိုဆုတောင်းပန္နာပြုခွင့်ရတဲ့အတွက်လည်းနာမတော်ကိုချီးမွမ်းပါတယ်။အဖဗျာဤကဲ့သို့ကဘာရရမှာရှိကြကုန်သောဓမ္မမိတ်ဆွေများအားလုံးကိုကောင်းချီးပေးတော်မူပါ။နှစ်သစ်မင်္ဂလာမြတ်မှာအားလုံးကိုရှင်ဖျားရဲ့ကွယ်ကာရာဌာနတော်အောက်မှာလုံခြုံစွာသွာလာလှူရှာနေတိုင်းသက်ရှင်တယ်မကပဲနဲ့လောကရဲ့အပူကြီးတဲ့ကနေမှာတားမလို့ဒီအေးမြခြင်းကိုပေးနိုင်တော့ကရောဖျားရဲ့ရိတ်တော်မှာအမြဲတမ်းခုလုံနိုင်ဖို့ကိုရှင်ဖဖျားမဆရုံပါရှာရက်မေရှက်ဘေဒနဂေါတို့နဲ့တူရှိခဲ့သောမိဘုံထဲမှာတူရှိခဲ့တဲ့ဖျားသခင်ကယနေ့ကျွန်တော်တို့နဲ့တူရှိနေသောဖျားဖြစ်ပါတယ်ယနေ့ကျွန်တော်တို့နားမှာတူရှိပြီးတော့ကျွန်တော်တို့နဲ့တူရှောက်လန်းနေတဲ့ဖျားဖြစ်ပါတယ်ကျွန်တော်တို့ကအမြဲတမ်းကိုရှင်ဖျားရဲ့အကြံစီနဲ့ရှောက်လန်းနိုင်ဖို့ရန်အတွက်ကိုယ်တော်ဖရားဒီတာမီတို့ကိုကျိုးနှဲဖို့ရံအတွက်ကြံစီတော့ကြံစီမို့ပဲနဲ့ပုံမပြီးမှကျိုးဖြစ်ထွန်းပြီးတော့ပုံမပြီးတော့မျောလင်းချက်တွေပြည့်စုံဖို့ရံအတွက်ကိုရောရဲ့ကြံစီတော်တိုင်တာမီတို့ဒီလိုက်လျှောက်တက်ရှင်နိုင်ဖို့မအားဆရာမပါအသက်တာကိုကိုရောရဲ့လက်တော်ထဲ၌ဆက်ကပ်အံ့နိုင်ပြီးတော့ကိုရောဖရားရဲ့အလိုတော်တိုင်လျှောက်လန်းခြင်းအပြင်တာမီတို့ရဲ့တက်တာမှာအောင်မြင်တော့တာမီများလည်းဖြစ်စေတော်မူပါယနေ့ဝါမြောက်ချင်းကြီးတဲ့ချင်းဒီတာမီတို့ပေါ်ပေးနေတဲ့အတွက်ကြောင့်ကိုရှင်ဖရားရဲ့နာမတော်ကိုချီးမွမ်းပါတယ်ဒီနေ့ဓမ္မမိတ်ဆွေများအားလုံးပေါ်နိုင်တဲ့ကိုရှင်ဖရားအထူးကောင်းချီးပေးတော်မူပါနေတဲ့မင်္ဂလာမြတ်တို့သူစိတ်ရောကိုယ်ပါဝမ်းမြောက်ကြ၍မိသားစုဝင်တိတိတို့လည်းရှင်လန်းဝမ်းမြောက်ပြီးတော့ယောဂဗျာဆိုးချုပ်ကနေမှတာမီတို့ဒီလူငင်းချမ်းသာကွင်းကိုရရှိကြ၍ကျမ်းမာပျော်ရွှင်စွာဖြင့်တာမီတို့ရဲ့တက်တာမှာဆက်လက်ပြီးတော့ကိုရှင်ဖျားရဲ့ဂုဏ်တော်ကိုချီးမွမ်းရည်တွက်နိုင်သောဓမ္မမိတ်ဆွေများအသီးသီးဖြစ်ဖို့ရန်အတွက်လည်းကိုရှင်ဖျားဖျားမဆာ၍ကောင်းချီးပေးမသမီးကြောင့်တပါတော်သခင်ခရစ်တော်ရဲ့နာမတော်ကိုမြည်ပြီးတော့ဆုတောင်းပါတယ်ဖျားအာမင်